မန္တလေးတိုင်းနထိုးကြီးမြို့နယ်ရှိကျေးရွာရှိရွာကအရက်သားတွေရဲ့ပစ္စည်းတွေကိုစစ်ကောင်စီနဲ့တီတာယူမုံဦးဆောင်တဲ့ပြူစောတိပူပေါင်းအဖွဲ့ကလူရက်တဲဆောင်နေတယ်လို့သိရပါဗျ။လူရက်တဲဆောင်ခံရတဲ့ပစ္စည်းတွေရဲ့တန်ဖိုးဟာ7,000ချီရှိနေပြီလို့ဒေတာကန်တွေကပြောပါဗျ။ပြီးခဲ့တဲ့ဇူလိုင်လ10ရက်ကစပြီးဇူလိုင်လ14ရက်အထိလက်ဝဲမြင့်နီလက်သမားကန်ချင်းရကြီးပင်တဆိုးတဲတော်ကန်ခွေကျေးရွာတွေနဲ့နထိုးကြီးမြင့်ကြံတဲ့ဆက်ကခြေဆင်းတဲ့ကြောက်ကန်ရွာတွေအထိပါတရွာဝင်တရွာထက်ဖောက်တွင်းတည်ဆောင်နေတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ငင်းငါရဲ့အတွင်းနိုင်ဒီမှာလေသူတို့တိန်ထောင်ကျော်ဖို့လောက်ပါတယ်ပြောတယ်။အေးကသူတို့ကတော်တော်မိုင်ရိုင်းတဲ့ကောင်တွေလို့လိုရာယူပြီးရင်ပြီးမပြီးဘူးသိလိုက်ညီမလေးသူတို့မယူရင်တဲ့ဟာတွေအကုန်ရိုက်ခွဲခဲ့တာ။ဩဗီဒီယိုတွေဆိုရိုက်ခွဲခဲ့တယ်၊မှန်နေရိုက်ခွဲခဲ့တယ်၊ TV တွေကိုရိုက်ခွဲခဲ့တယ်အဲ့လိုမျိုးပေါ့နော်။တဲဆောင်ကခတ်တဲ့ TV ဗီရိုတွေအစရှိတဲ့အိမ်တောင်ပြည်ဘောကပစ္စည်းတွေကိုတော့ရိုက်ခွဲဖျက်ဆီးခဲ့ပြီးကြံတဲ့အခြေခံစားတောက်ကုန်နဲ့တံပိုးကြီးပစ္စည်းတွေကိုတော့4ကားတွေနဲ့အပြည့်တဲဆောင်သွားတာဖြစ်တယ်လို့သိရပါဗျ။အင်ဂျင်2500ရှိတဲ့လက်ဝဲမြင်းညီကျေးရွာကိုဇူလိုင်လ10ရက်နေ့နက်6နာရီလောက်မှာစစ်ကောင်စီနဲ့ပြူစောတိပူပေါင်းအဖွဲ့ကမီးရှို့ဖျက်ဆီးခဲ့တဲ့အတွက်အသက်80အထက်နာမကျန်းတက်ကြီးရွယ်ဦး9ဦးသေဆုံးသွားခဲ့ပါဗျ။မီးရှို့နေချိန်မှာပဲလက်ဝဲမြင့်ဤအပါအဝင်နီးစက်ရကျွရတွေမှာရှိတဲ့တံမိုးကြီးပစ္စည်းတွေကိုဖောက်ထွင်းယူဆောင်ခဲ့တာဖြစ်တယ်လို့ဒေတာကန်တွေစီကနေသိရပါဗျ။သူကအိမ်နေတိုင်းတိုင်းနဲ့အဲ့လိုထုထက်ပြီးတော့ယူတာဆိုင်ကယ်တွေတို့တရင်နှစ်အိမ်ရဆိုရင်နှစ်စီးစီတောင်ပါသွားတာ။အရွှေတွေတွေ့တာတွေတို့ငွေတွေတွေ့တာတွေအဲ့လိုဘကိုဖောက်ဖွဲယူတာလူတွေလည်းပြေးကြတော့ကြတယ်ရွာသူရွာသားတွေက။အော်ခုတော့ထွက်ပြစ်သိချောင်းကသူတို့ကတွေ့တဲ့ခါကျတော့အဲ့လိုတနတ်တွေနဲ့ချိန်လိုက်၆လိုက်အဲ့လိုရိုက်မယ်ပြောလိုက်အဲ့လိုလုပ်လိုက်တွေ့ရင်လည်းဖုံးနေတောင်းလေအဲ့လိုပတ်စံနေပါတယ်အဲ့လိုတောင်းတာနဲ့အကုန်အဲ့လိုသိချောင်းနေရတာလာလာတဲ့ကြရင်ကိုသူပြေးနေရတာပေါ့မီးရှို့ဖောက်တွင်းလူရတာတွေကို၄ရွာစုံကြောက်ကန်နဲ့မြင်းချံမြို့နယ်ကနာမည်ကြီးပြူစောတိကောင်းဆောင်တီတာယူမွန်ရဲ့တပည့်လက်သားတွေကဥဆောင်ပြီးစစ်ကောင်စီတပ်ဖွဲ့တွေနဲ့အတူပူးပေါင်းလှုပ်ရှားခဲ့တာဖြစ်တယ်လို့ဒေသခံတွေရဲ့အဆိုအရသိရပါဗျ။ဟိုဟာ၄ရွာစုံကပြူရဲ့ကြောက်ကန်ကပြူရဲ့ပြီးတော့မြင်းချံ19ဟိုဟာတီတာယူမွန်ကောင်းဆောင်နဲ့ပြူအဖွဲ့ပေါ့အဲ့အဖွဲ့တွေနဲ့စာနာစာတွေနဲ့ပြရာကြော်တယ်ပေါ့အဲ့လိုမြင်းနေမြင်းမှာအကုန်လုံးအဲ့လိုလှုပ်သွားတာဒေတာကန်တွေရဲ့အဆိုအရမီးရှို့ခံရမှုကြောင့်ရွာပေါင်း၈ရွာအသီးသီးကဒေတာကန်ဥယေ3000ကျော်ကဒီကနေ့အထိဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ပြီးခဲ့တဲ့ဇွန်လ30ရက်ကလည်းစစ်ကောင်စီကလက်ဝဲမြင့်ညီကျေးရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ကန်ရှိကြောင်ဖုန်ကြီးကြောင်ထိခိုက်ပျက်စီးခဲ့ပြီးအင်ဂျင်20ကျော်မှာမီးလောင်ပြာကျခဲ့ပါတယ်။